刚才上面的。Hello. Hey, how are you? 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 How are มันละดูบ่าone, two, bar. Hey. ว่าจองเนี่ยซาไปแล้วเนาะมา1 2บาดุริยะปวยแล้วเข้าไปแล้วเนาะไล่ไปก็ผิดตัวได้แล้วนะแกมัดดู2ออฟขึ้นไปแล้วเนาะแกแมท3 2ขึ้นไปป่ะเนาะแมท3 2ป่ะแกแมท4 2ขึ้นไปป่ะเนาะมาพูดดูบ่าเนี่ยมันนายไม่ใช่ฉับเลยเต็มปู่อ่ะโอเคเสียไปก็ฉับไปจะมา2 4บ่าไม่เอาอูยกูไม่ป่าเลยว่ะเสียดิดิโนผมไม่รู้จริงอ่ะผมไม่ไปเสียไปนะเสียดิเต็มปู่อ่ะโอเคเสียดิน่ะกูปู่อ่ะมาก็2 4 2บาเลยเนาะคุณไม่รู้มาตาได้เลยเนาะมา4 2บาเฮ้ย5 2บามาเซตดูบ่าจ้องเสียดูคว่ำบ่ด้วยเฉิงนละว่าเสียงว่าซินซ้าไกลได้เปียเนาะมาเซเมนดูบ่ามา82ขึ้นตัวไปเนาะมา82บาเดี๋ยวมา82บา
ပါတယ်။အဲ့တော့ဘာမသိရလဲများ။ကဲအမှန်တော့92ပါ။ဘယ်ညာရှိမလဲ။ရဲပေါ့လား။အဲ။အမှန် 92 ပါ။မတူနိုင်ပါ။အဲ့မဲ့39ဖြစ်သွားပြီနော်မကော93ပါကိုယ်လုံးကိုပေါက်စင်တယ်နော်ကိုယ်လေးအေးစီမင်းရတာတယ်မကောင်တန်း3ဖြစ်သွားပြီနော်မတန်း3ပါသုံးမှတ်မယ်တော်တယ်ကြိုက်တာလေစာလေးပြန်ပို့ပါလေတော်တယ်အောင်ကဲအမတ် 11 3ပါမ 11-3 ပါဘောရသေးမှုဘောရသေးသူရယ်နော်ဆက်လက်ဆိုင်ကုန်းနော်မ 3-11 ပါသုံးမဆက်တယ်မဖြစ်မခေါ့ဘယ်နဲ့ပါသူဘယ်ရမလို့ကောင်းနေလားဘယ်လိုကောင်းနေလဲဘယ်နဲ့ပါမ 11-3 ပါကဲမဲ့တော့ပြောရမယ်။အဲခိုင်းဆေးရုံမှာပြန်ပြောရမယ်နော်။ဒီညကဒီဖြစ်တာ။တစ်စီးပါတယ်နော်။မတွဲ3ပါ။မတွဲ3ပါ။အတန်နဲ့ကြီးနေပြီနော်။ဟာဟာဟာ။မဟုတ်3ပါမဘာကြီးရမလဲကျွန်တော်တော့တစ်ပတ်ပတ်ဆိုင်မှာတင်ပြမှာပါဘူးဟုတ်ပါ။ဟုတ်တယ်မင်းလေးတော့ဆက်လို့ဆက်လို့ဘယ်လိုလဲဆက်လို့ဘယ်လိုလဲဘယ်လိုပြောကြလဲ။ဒီကနေ့လည်းကိုတို့ရဲ့အကောင့်ကိုကျွန်တော်ရှင်းပြရအောင်။ကျွန်တော်ကိုရောဖတ်ချင်တယ်။ဘယ်လိုလဲ။ဘယ်လိုမေးလိုက်မှဒီကနေ့တက်ကူတူနေတာ။ဟုတ်ပါ။ဟုတ်ပါ။ဒီနေ့ကတော့ကိုပြန်ပြီးကိုရေးကေဘောကတော့တော်တော်ဒီလိုမျိုးလေတော့မကောင်းစေဟုတ်ပါမတော်ဟုတ်စစ်ပါမဟုတ်စစ်ပါဒါချက်လေးပြေဝဲစီရင်ချက်
ရာလေးနဲ့ပဲ။ဟုတ်ပြီ။ကောင်းစရာကျွန်စော။ကောင်းစရာကျွန်စောနဲ့ပုံမင်းနဲ့ပဲ။မပွိုင်း10ဖြစ်သွားပြီနော်။ပွိုင်း10ပဲ။ကောင်းစရာပဲ။ဟမ်။ဘောကကျွန်မနေ။ပုံမင်းနဲ့ဟုတ်လား။ပြရကျော်။ပြရကျော်နဲ့။ဒီကနေ့တဲပွဲကြည့်ရနော်။ဒီချက်ပြန်။ချက်ပြန်တပွားရေးတဲပွဲ။ကောင်းစရာကျွန်စော။မစစ်ပွိုင်းပါ။ပြရကျော်နော်။ပြရပါ။ဒါစစ်ပွိုင်း။ဟေးစစ်ပွိုင်း။ကျေးဇူးပါဘုရား။ဟုတ်ကဲ့ပါနော်။အချစ်နည်းနည်းကျွမ်းနေ။ဘယ်စီခင်းပါလဲ။ဘယ်ပြန်ဆက်တော့ကျော်ပါလေ။ကျပါပြန်နော်။အမ7 point ပါ။ 7 point နော်။လုံးစားပါလေ။ 7 point နော်။မ7 point ပါကြ။လုပ်ပြီလားဒီတော့အပေးကြရနော်ဟုတ်ကဲ့တော်ပြီဟုတ်ကဲ့လေးရပါတော့ဟုတ်ကဲ့ဒီကိုဆောက်ရောက်နေတယ်မန္တလေးကလေခက်လို့ဝါလို့သူတဲ့ခိုင်းကြိုတူလည်းပြန်ရောက်လာပြီတော့ဖိုင်တူကမိန်းမကလေးမွေးမှာတော့ဘယ်လိုမှမနေဘူးနော်မင်းသားလည်းပြန်ပြေးအဲ့ဒါဆောက်လည်းပြန်ပြေးအဲ့ဒါဆောက်လည်းပြန်ပြေးမချောက်လို့ပြန်မချောက်လို့ရပြန်ချက်ချက်မယ်အခုချောက်အခုချောက်ပဲကဲဝဲမချောက်အခုချောက်ချောက်မယ်နော်အားသက်သာပဲပြေအားသက်သာပဲကြိုက်ရနားချောက်တော့ဘွဲ့ဟိုအားမချောက်လည်းဘွဲ့ချောက်မယ်နော်ဒီနေ့တော့ဒီနေ့တော့ချက်နော်ဒီနေ့တော့ဘွဲ့နဲ့မဖြစ်လို့ပါပဲ။ အဲ့ဒီအနေနဲ့